လုံးမဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြည်သက်လေဝေးစင်အသင်းရဲ့နီးပြဒီဒီဒီရှုံကတော့သူတို့ရဲ့အဓိကကွင်းလင်ကစားမဖောပပါရဲ့ခြေစွမ်းနဲ့ပတ်သက်ပြီး Manchester United ရဲ့နီးပြဆိုရှာကိုသတိပေးလိုက်တယ်။ဘာကြောင့်လဲဆိုတော့ဖောပါဟာ United မှာခြေစွမ်းမပြနိုင်ပေမဲ့ပြင်သစ်လေဝေးစင်ကိုပြန်လာတိုင်းမှာသူအမြဲတမ်းခြေစွမ်းပြတယ်။သူစိတ်ကြိုက်ကစားခွင့်ရတဲ့အခါအကောင်းဆုံးပုံစံရပြီးတော့ခြေစွမ်းပြကစားနိုင်တဲ့သူ့ရဲ့ကစားမဘက်ကသူကောက်ွယ်ပြောလိုက်တယ်။ဆိုတော့ဆိုရှာအနေနဲ့သူအံဝင်နိုင်တဲ့ကစားကွက်မျိုးသုံးဆွဲနိုင်ခြင်းမရှိတာဟာသူ့ရဲ့အဓိကအားနည်းချက်ပဲဆိုပြီးဝန်ခံလိုက်တယ်။ဖောပါအနေနဲ့ပြင်သစ်လေဝေးစင်အသင်းမှာအမြဲတမ်းခြေစွမ်းပြနေလို့ကွင်းလယ်မှာအန်ဂိုလိုကန်တီဒီရာဗီယိုဆိုနဲ့အတူကစားခဲ့တဲ့ Nation League ပွဲတွေမှာလည်းအကောင်းဆုံးကစားခဲ့သူဖြစ်တဲ့အကြောင်းဒီဒီဒီရှွန်ကဆိုရှာကိုသတိပေးလိုက်တာပါနောက်တစ်ခုကတော့ Real Madrid အသင်းကနေထွက်ခွာပွဲရှိတဲ့စာချုပ်တိကမ်းလန့်ဖို့မရှိတော့ဘူးလို့သတင်းတွေထွက်နေတဲ့ Sergio Ramos ရဲ့အဖေဖြစ်သူကတော့သူ့သားအနေနဲ့ကလပ်အသင်းမှာဆက်ရှိမယ်လို့သူကယုံကြည်လက်ရှိနေပါတယ်လက်ရှိမှာတော့ Sergio Ramos ဟာ Real Madrid နဲ့ကြားမှာစာချုပ်သက်တမ်း2နှစ်လိုချင်ပေမဲ့ Real ဘက်ကတစ်နှစ်သားအများဆုံးပေးဖို့ဆန္ဒရှိတာပါဒါကို Florentino Perez နဲ့ Sergio Ramos ကြားမှာဆွေးနွေးမှုကအဆင်မပြေသေးပဲဖြစ်နေတဲ့အချိန်မှာ Ramos ရဲ့အဖေဖြစ်သူကသူ့ရဲ့သားဖြစ်သူဟာ Real Madrid အသင်းမှာပဲဆက်ရှိသွားလိမ့်မယ်လို့ယုံကြည်ကြောင်းထုတ်ဖော်ကြေညာခဲ့တာပါ Real ဟာတစ်ချိန်တည်းမှာပဲ Arsenal အသင်းကခွန်ယူဖို့စိတ်ဝင်စားခြင်းခံနေရတဲ့ဆော့ဖ်ဝဲရဲ့ကွင်းလေကစားမဒိုမီနစ်ကိုခေါ်ခြင်းနဲ့ဒီကစားမလေးကအသက်20ပဲရှိတယ်လက်ရှိမှာတော်တော်ကိုခြေစွမ်းကောက်လို့ဥရောပထိပ်တန်းကလပ်တွေကစိတ်ဝင်စားခြင်းခံရတယ်။အဲ့ဒီထဲမှာအာစနယ်လည်းပါတယ်။နောက် Real Madrid ရဲ့နီးပြဇီဒန်ကိုတိုင်ကဒီကစားမရဲ့ခြေစွမ်းကိုအခုနောက်ပိုင်းမှာကင်းထောက်တွေကတဆင့် report တွေကိုတောက်လျှောက်စောင့်ကြည့်နေပြီးတော့သူ့ရဲ့အခြေအနေပေါ်မူတည်ပြီးတော့ကြိုးပမ်းသွားဖို့ရှိနေပြီးတေချာကို serious ထားစဉ်းစားနေတယ်ဆိုပြီးတော့ဖော်ပြထားတာပါ။ Barcelona ကနေထွက်ပြီး Atletico Madrid ကိုရောက်သွားတဲ့တိုက်စစ်မှု Luis Suarez နဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုထွက်ပေါ်လာတယ်။အဲ့ဒါကဘာလဲဆိုတော့နွေရာသီမတိုင်ခင်မှာဆိုနာသင်ဘက်ကလူးယီဆွာရက်စ်ကိုစာချုပ်တိကမ်းလန့်ခဲ့ပေမဲ့လူးယီဆွာရက်စ်ဘက်က၄နှစ်သက်တမ်းတူထိလိုချင်တယ်လို့ဆိုခဲ့တာပါဘာဆိုနာအသင်းကသူ့ကိုနောက်ထပ်၂နှစ်ထပ်တိုးမယ်လို့ပြောထားပေမဲ့ဆွာရက်စ်က၄နှစ်လိုချင်တယ်ဆိုတဲ့အတွက်ကြောင့်ပြက်ပြဲသွားခဲ့ပြီးမှဒီဘာဆိုနာမှာကစားမပွားဆက်မရှိတော့ဘဲနဲ့အက်သလက်တီကိုမက်ဒရစ်ရဲ့ကစားမဖြစ်ခဲ့ပြီးတော့သူတို့တောင်းဆိုတဲ့၄နှစ်ကိုမပေးလို့အဆင်မပြေဖြစ်ခဲ့တာလို့ဆိုတာပါဒါကမန်ချက်စတာစီးတီးကတော့လာမယ့်ဇန်နဝါရီကာလမှာလီယိုမက်ဆီကိုတရားဝင်ကမ်းလှမ်းဖို့ရှိတယ်လို့ဆိုပါတယ်ဗြိတိန်ထုတ်ဒေးလီမေရာနဲ့ဒေးလီအက်စ်ပရက်အပါအဝင် Telegraph သတင်းစာတွေရဲ့အဆိုအရစီတီသင်းတောင်ရှိသူတွေကမက်ဆီကိုသူတို့ကစောင်းရသည်တဲ့ကအပိသက်ဝဲခြင်းနဲ့စောင်းရသည်တဲ့ကအပိသက်ဝဲရင်ဘာဆိုနာဘက်ကသူ့ကိုပြောင်းရွှေ့ခြင်းနဲ့ရောင်းချရမယ်အခြေအနေဘာဆိုနာအသင်းကတကယ်လို့များလက်ကျန်6လပဲကျန်တော့တဲ့စာချုပ်အနေထားရမက်ဆီကိုတန်း90လောက်ထိသူတို့လိုချင်တယ်ဒါနောက်ဆုံးဖော်ပြထားတဲ့ report အရဒါပေမဲ့မန်ချက်စတာစီးတီးကလည်းဘာဆိုနာတောက်ဆိုတဲ့ပြောင်းရွှေ့ကြီးကိုလူရသည်တိမဆောက်မဲ့စောင်းရသည်မှာသူတို့ဝယ်သွားပြီးတော့မက်ဆီကိုခေါ်လဲခေါ်ကောင်းနိုင်တဲ့လက်ရှိနေထိုင်ရတကယ်လို့များစောင်းရသည်မှာတဲ့ကအပိသက်ပြောင်းလာခဲ့ရင်ပေါင်တန်း90ကျမယ်လူရသည်မှာခေါ်ရင်တော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်ဒါပေမဲ့လူရသည်မှာမက်ဆီစိတ်ပြောင်းသွားမှာဒါမှမဟုတ်ရှင်ကတ်တလန်ကလပ်မှာပဲဆက်နေသွားမှာကိုသူတို့စိုးရိမ်နေတဲ့အတွက်အဲ့ဒီပြောင်းရွှေ့ခြင်းတို့ကိုသူတို့ဘက်ကပေးဖို့စဉ်းစားနေတယ်လို့ပြောထားပါတယ်။နောက်တစ်ခုကတော့မန်ချက်စတာစီးတီးနဲ့လက်ရှိဥရောပရဲ့အကောင်းဆုံးကလပ်ဖြစ်တဲ့ဘိုင်းမြူနစ်အသင်းကမူချင်ကလပ်ရဲ့ကွင်းလယ်ကစားမဇာကာရီယာဆိုတဲ့ချက်တေလေးပြဒီကစားမက23နှစ်ရှိတဲ့ကွင်းလယ်မှာတောင်းတောင်းကြီးကစားနိုင်တဲ့ကစားမဥရောပကလပ်တွေတော်တော်များများစောင့်ကြည့်နေတယ်။အထူးသဖြင့်ဒီနှစ်ရာသီအစောပိုင်းတည်းကနေဒီကစားမရဲ့ခြေစွမ်းပြီးခဲ့တဲ့လော့ဒေါင်းကာလအတွင်းမှာလည်းဘွန်ဒီဇီကာမှာတော်တော်လေးကောင်းခဲ့တဲ့အတွက်ကြောင့်သူ့ဘော်ကိုစောင့်ကြည့်တဲ့သူတွေများတဲ့အထက်မှာဘိုင်မြူနစ်နဲ့မန်ချက်စတာစီးတီးပါတယ်ဆိုပြီးတော့ပြောထားပါတယ်။တခါချော်စီသင်းရဲ့အီတလီကွင်းလယ်ကစားမဂျော်ဂျီညိုကတော့သူ့ရဲ့ဆရာဟောင်းဖြစ်တဲ့မော်ရီစီယိုဆာရီရှိတဲ့အသင်းကိုပြောင်းကျင်နေတယ်။စောပိုင်းကဂျူဗန်တက်စ်တော့ဂျူဗန်တက်စ်ပေါ့။အခုတော့ဆာရီကဖလော်ရန်တီနာအသင်းကိုပြောင်းလဲဖို့နှိမ့်ဆက်နေတယ်။ဂျော်ဂျီညိုအနေနဲ့ချော်စီမှာနေရာရနေပေမဲ့သူ့အနေထားရကိုဗက်ချစ်ကတစ်ဖက်ကသူရဲပြီးတော့မှမေးဆန်မောက်ဟာဒီခိုင်ဟာဗတ်တို့ရဲ့ position တွေဟာသူတို့ရဲ့နေရာတွေမှာကစားလာတဲ့အတွက်ကြောင့်သူ့အတွက် guarantee ဆိုတဲ့အခြေအနေကနည်းလာတယ်။ဒီအတွက်ကြောင့်ဂျော်ဂျီညိုကချက်စီကနေထွက်ခွာပွဲရှိတယ်လို့အီတလီမီဒီယာတွေမှာတော့ဖွားနေတာလားသတင်းတွေလားတော့မသိဘူး။ဒါပေမဲ့အခုလောလောဆယ်မှာတော့မော်ရီစီယိုဆာရီကင်မဲ့နောက်ထပ်ကလပ်အသင်းမှာသူပြောင်းချင်တယ်ဆိုပြီးတော့ပြောထားတယ်။နောက်ချယ်ဆီသင်းရဲ့နီးပြလမ်ပတ်ကတော့သူတို့အနေနဲ့အက်စတိုမီလာရဲ့ကွင်းလယ်ကစားမှာငှားချထားတဲ့သူတို့ရဲ့ဘာဂလီကိုဆက်သွယ်ခဲ့တယ်။အဲ့ဒါကလီဗာပူးကို8-2နဲ့နိုင်ခဲ့တဲ့ပွဲမှာဘာဂလီရဲ့ခြေစွမ်းကိုလမ်ပတ်ကချီချူးခဲ့ပြီးတော့ဆက်သွယ်ခဲ့တာပါ။လီဗာပူးအနေနဲ့ဒီနေ့ရာသီမှာခြေစွမ်းပြနေပေမဲ့ဒီအက်စတိုမီလာကတော့အဲ့ပွဲမှာအကောင်းဆုံးကစားပုံနဲ့ဂိုးပြတ်နိုင်ခဲ့တာပါ။အဲ့ပွဲအပြီးမှာလမ်ပတ်ကဘာဂလီကိုတက်စ်လုပ်ပြီးတော့သူ့ရဲ့ခြေစွမ်းကိုချီချူးခဲ့သလို
သူ့ရဲ့အနာဂတ်အသင်းမှာမင်းပါသေးတယ်ဆိုတဲ့အကြောင်းကိုသူကအတည်ပြုခဲ့တယ်လို့ဆိုပါတယ်။ဒါကချယ်ဆီအသင်းရဲ့တိုက်စစ်မှုကြီးအိုလီဗီယာဂျီရူးကတော့ဇန်နဝါရီကာလမှာအသင်းကထွက်ခွာဖို့ပြင်ဆင်နေတယ်။အဓိကကသူ့အနေနဲ့ကလပ်အသင်းဘက်ကရည်ရှိအသင်းမှာဒီပုံမှန်ကစားကွက်မရလို့ရှိရင်ယူရိုပြိုင်ပွဲကြီးမှာပါသူလွဲချော်သွားနိုင်တဲ့နေရာမရနိုင်တဲ့အနေအထားကြောင့်သူ့အနေနဲ့အသင်းကပြောင်းရွှေ့ဖို့စဉ်းစားနေတယ်လို့ဖော်ပြထားတာပါ။ယူရိုအနေနဲ့ခုလိုလိုဆက်မှာဝက်ဆန်ကတော့သူ့ကိုပို့ပြီးတော့စိတ်ဝင်စားလို့ CDA ကအင်တာမီလန်တို့အခြားကလပ်တွေကလည်းစောင့်ကြည့်နေတာပါ။ဒါကအာစနယ်အသင်းကလည်းသူတို့ရဲ့ legendary တိုက်စစ်မှု Dennis Bergkamp ရဲ့တားဖြစ်သူကိုဒီစာချုပ်တိချုပ်ဆိုမှာမဟုတ်ဘူးလို့ဆိုလိုက်တယ်။22နှစ်အရွယ်ရှိတဲ့ Bergkamp ရဲ့တားဖြစ်သူကအာစနယ်ရဲ့ Academy မှာလာပြီးတော့ training နေပြီးတော့လေ့ကျင့်ခန်းလုပ်နေတယ်ဒီကကအာစနယ်တင်းကသူ့ကိုစာချုပ်ချုပ်ဆိုမလားဆိုပြီးတော့လာပြီးတော့စမ်းသပ်ခံနေပေမဲ့ကလပ်တင်းဘက်ကဘာကန်နဲ့ရှင်ကိုတဲလန်အများကြီးကွာခြားလုံးနဲ့သူ့သားကိုစာချုပ်တိချုပ်ဆိုမှာမဟုတ်ဘူးဆိုပြီးတော့ညှဉ်းဆန်လိုက်ပါတယ်အာစနယ်တင်းကအခုလောစံမှာသူတို့ရဲ့လူငယ်နောက်ခံလူလေးဝီလျံဆလီဘာကိုစောင်းရည်ဒီမှာအငားချတော့မယ်လူရည်ဒီမှာအငားချဖို့အစီအစဉ်ပြက်ပြဲသွားခဲ့ပြီးနောက်မီကယ်အာတီတာကဝီလျံဆလီဘာကိုအငားချမယ်19နှစ်အရွယ်ရှိတဲ့သူကပရီးမီယာလိကလပ်တွေအချို့ကကလန်မှုရှိနေလို့ပြင်သစ်ကလပ်ကိုဖြစ်တဲ့စိတ်အတီယန်ကိုသူကလည်းပြန်သွားခြင်းနဲ့ဒါမဲ့အာထက်တာကတော့ပရီးမီယာလိမှာအတွေ့အကြုံရဖို့အင်္ဂလန်မှာပို့ပြီးတော့အသားချဖို့ပရီးမီယာလိနဲ့အင်္ဂလန်ကလပ်တွေကိုပဲဒီအငှားချသွားဖို့စဉ်းစားထားတယ်လို့ London Evening Standard သတင်းစာမှာဖော်ပြထားပါတယ် Juventus ရဲ့ဥက္ကဋ္ဌဖြစ်သူ Agnelli ကဘာပြောလဲဆိုတော့သူတို့အသင်းကဒီနေ့ရာသီမှာ Andrea Pirlo နဲ့ struggle ဖြစ်နေပေမဲ့ဒီတက်ပို solid ဖြစ်ပြီးတော့ရာသီစခက်ခဲတဲ့ရလတ်တွေနဲ့ထွက်နေခဲ့ပေမဲ့လည်းဒီတက်ပို့ပြီးတော့စနစ်တကျနဲ့အကောင်းဆုံးပုံစံရလိမ့်မယ်လို့ဆိုထားတယ်လက်ရှိမှာ Juventus က Ronaldo ပြန်လာပြီးအချိန်မှာရလတ်လေးတွေတိုးတက်မှုတွေရှိနေပေမဲ့ကလပ်သင်းဟာခါတိုင်းနှစ်က standard နဲ့ညီရင်အများကြီးလိုအပ်ချက်တွေရှိနေတာပါ Premier League club Watson တို့ Leeds United တို့ West Brom အသင်းတို့က Barcelona အသင်းရဲ့တိုက်စင်မှု Martin Brodway ကိုခေါ်ခြင်းနဲ့ဒိမ့်မဲ့ကစားမကပါဆိုနာအသင်းမှာဆက်ရှိခြင်းနဲ့ကလပ်အသင်းကသူ့ကိုရောင်းချခြင်းပေမဲ့သူကိုယ်တိုင်အသင်းကထွက်ခွာဖို့အလိုမရှိဘူး။ဒါပေမဲ့ဝက်ဆန်အသင်းကဂျူရူးအပြင်မာတင်ဘရက်ဝေးတို့ဝက်စ်ဘရွန်ကလည်းဒီတိုင်းပဲလီစ်ယူနိုက်တက်လည်းဒီတိုင်းပဲဒီကစားသမားကိုခေါ်ခြင်းနဲ့သူကတော့ပါဆိုနာအသင်းမှာဆက်နေရဖို့ကိုကြိုးပမ်းဖို့ရှိတယ်လို့ဆိုပါတယ်။မန်ချက်စတာယူနိုက်တက်အသင်းကအင်တာမီလန်ရဲ့ကွင်းလင်ကစားသမားခရစ်စတီယန်အက်ဒီဆင်ကိုလိုချင်တဲ့ခရစ်စတီယန်အက်ဒီဆင်ကိုအင်တာမီလန်ကအာဆင်နဲ့ဒဲလဲဖို့လုပ်နေတဲ့အချိန်ယူနိုက်တက်ကသူ့ရဲ့ကွင်းလင်ကစားသမားဖရက်နဲ့ဒဲလဲဖို့ဒီစဉ်းစားနေတယ် everything ဟာတကယ်ကိုပရီးမီယာလိရဲ့အရေးချင်းရှိတဲ့ကွင်းလင်ကစားသမားတစ်ယောက်ပါအန်တိုနီယိုကွန်တေရဲ့အသင်းမှာအမဝင်တဲ့အတွက်ကြောင့်ခြေစွမ်းမပြနိုင်လို့အသင်းပြောင်းရတော့မယ့်အချိန် United ဘက်ကသူ့ကိုစိတ်ဝင်စားပြီးတော့ Fred နဲ့လဲချင်တယ်ဆိုပြီးဖော်ပြထားတာပါဒီသတင်းကိုဖော်ပြထားတာက La Gazzetta dello Sport သတင်းစာကဖော်ပြထားတာပါတချိန်တည်းမှာပဲ United ဟာတောင်ပံပိုင်းမှာအားနည်းနေတဲ့အတွက် Real Sociedad မှာကစားနေတဲ့သူတို့ရဲ့တောင်ပံကစားမယန်နဆိုင်ကိုပြန်ခေါ်ချင်နေတယ်ယန်နဆိုင်ကအခု Manchester United မှာ2021ခုနှစ်ကသူ Anderlecht ကနေပြောင်းလာခဲ့တဲ့လူငယ်ကစားမဘွားပြောင်းလာခဲ့ပြီးခြေစွမ်းမပြနိုင်လို့2019မှာရောင်းလိုက်တယ်ပိတ်မှာသူခြေစွမ်းပြလာတဲ့အတွက်ဒီ Real Sociedad ကနေ Manchester United ကပြန်လေခေါ်လို့ရတဲ့ buyback option စာချုပ်ရှိတယ်ဗျအဲ့ဒါကဘလောက်လဲဆိုတော့ရန်နဆိုင်အတွက်သူတို့ကယူရို35သန်းပေးရင်2022ရာသီမကုန်ခင်မှာခေါ်လို့ရတယ်ဆိုတဲ့အချက်ဒီအချက်ကို United ဘက်ကတာဝန်ရှိသူတွေကပြန်လေစဉ်းစားနေပြီးတော့သူ့ကိုပြန်ခေါ်သွားပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ် Manchester United ဟာလူငယ်ကစားသမားလေး Fuso Manset အပါအဝင်ကစားသမား4ယောက်နဲ့5ယောက်ကြားကိုရောင်းတော့မယ်ဖူဆိုမန်ဆက်ကတော့လက်ရှိမှာအသက်22နှစ်ပဲရှိသေးတယ်။ဒါပေမဲ့သူဟာပြီးခဲ့တဲ့ရာသီတကစာချုပ်တက်တန်းကုန်ဆုံးမဲ့အချိန် United ကသူတို့ကလပ်သင်းရဲ့ policy တိုင်းတစ်နှစ်တက်တန်းတိုးလို့ရတဲ့သဘောတူညီမှုကိုစပြီးစာချုပ်ကလေးကထည့်ထားတဲ့အခါအဲ့ဒီစာချုပ်နဲ့တက်တန်းတိုးတယ်။အခုလောလောဆယ်မှာဆိုရှယ်အနေနဲ့သူ့ကိုတုံးနေပေမဲ့ရာသီမှာမာကိုစ်ဟိုတို့တစ်ဘက်ကဆာဂျူရိုမဲရိုတို့ဖီဂျုံတို့အပါဝင်အရစ်ဘိုင်တောင်ပါသေးတယ်။ပြီးတော့မှဖူဆိုမန်ဆက်နဲ့ဒီကစားမတွေကိုရောင်းချဖို့ပြင်ဆင်နေတဲ့ကြောင့်ဒီကစားမလေးဟာ Manchester United ကထွက်ခွာသွားဖို့ရှိနေပါတယ်။လီဗာပူးရဲ့အဓိကကစားသမားမိုဆာလက်ပေါ့မိုဆာလက်ကအခုလောလောဆယ်မှာကိုဗစ်ကြောင့်အီဂျစ်မှာသူအနားယူနေရတယ်ညီကိုဖြစ်သူရဲ့မင်္ဂလာပွဲကိုတက်ခဲ့ပြီးတဲ့အခါမှာမထင်မပဲကိုဗစ်ကူးခံလို့အီဂျစ်လူမျိုးစင်ဘလုံးအသင်းကနေထုတ်ပြန်ကြေညာထားတယ်လက်ရှိမှာတော့သူ့အနေနဲ့တဖြည်းဖြည်းနဲ့ပြန်လည်သက်သာကောင်းမွန်နေပြီးတော့ကိုဗစ်ဆမ်တန်လည်းမရှိတော့ဘူးပေါ့ဘယ်တော့ပြန်လာရမလဲဆိုတာမသိပေမဲ့အားလုံးကသူ့ကို support လုပ်ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဆိုပြီးပြောထားပါတယ်လီဗာပူးအနေနဲ့အခုလောလောဆယ်မှာကွင်းလင်ကစားသမား Vinyl Dan ကိုစာချုပ်တိကားလမ်းမှုမရှိသေးဘူးလီဗာပူးကအခုလောလောဆယ်မှာဆုံးဖြတ်ချက်မချသေးရဘူးလို့ဆိုတယ်ဗျသူတို့အနေနဲ့စဉ်းစားနေစေဖြစ်တဲ့ Vinyl Dan ဟာ29နှစ်ထိရှိပြီးသူ့ကိုစာချုပ်တိချုပ်ဆိုပြီးလောက်ခလာစာအများကြီးနဲ့ပေးရင်ရေရှည်မှာကလပ်သင်းတွေဒုက္ခရောက်နိုင်လားမရောက်နိုင်လားဒါတွေကိုသူတို့စဉ်းစားပုံရတယ် Financial အရရောသူတို့ကအများကြီးစဉ်းစားနေတဲ့အတွက် Vinyl Dan ကို
တန်းတိုးဖို့ကိုအခုချိန်ထိဆုံးဖြတ်ချက်ချခြင်းမရှိသေးဘူးလို့ဆိုပါတယ်။အင်တာမီလန်အသင်းရဲ့နီးပြားအန်တိုနီယိုကွန်တေကတနေ့နေ့တစ်ချိန်ချင်းမှာပရီးမီးယားလိဂ်ကိုပြန်လည်နီးပြားဖို့အစီအစဉ်ရှိတယ်လို့ဆိုထားတယ်။အင်တာနဲ့သူ့ရဲ့စာချုပ်ကနှစ်နှစ်ကြာသေးတယ်။ဒါပေမဲ့နီးပြားတယောက်အနေနဲ့ဘာမဆိုဖြစ်လာနိုင်တဲ့အနေထားကြောင့်အင်္ဂလန်ပရီးမီးယားလိဂ်ကိုသူတကြောပြန်လာဖို့ရှိတယ်လို့ဆိုထားတာပါ။အန်တိုနီယိုကွန်တေကတော့ Chelsea အသစ်မှာသူ200ဒီကိုင်ခဲ့ရမှာ FA Cup နဲ့ပရီးမီးယားလိဂ်ချန်ပီယံဆုရပြီးတော့ထုတ်ပယ်ခံရသူလည်းဖြစ်ပါတယ်။ La Liga ကတတိယဒဏ်ကလပ် Real Murcia အသင်းကဘာဆိုလိုနာနဲ့ Inter Milan ရဲ့ Legendary တိုက်စင်မှုပြည့်တဲ့ Samuel Eto'o ကိုခေါ်ခြင်းနဲ့ Eto'o ကကစားမပွားအနားယူပြီးကတည်းကနေအသင်းလက်မှတ်ဖြစ်နေပြီးတော့ဘာမှမလုပ်ဘဲနဲ့ AC အနားယူနေပေမဲ့ဒီတတိယဒဏ်ကလပ်ကကစားမ Eto'o ကိုခေါ်ခြင်းပြီးတော့ခေါ်ဖို့လဲ 50-50 ရှိနေတယ်သူတို့အတွက်အခွင့်အရေးရှိနေတယ်လို့ပြောထားတယ်။ဆိုတော့ Samuel Eto'o တရား Spain တတိယဒဏ်ကလပ်ကိုပြောင်းရွှေ့မလားဆိုတော့စောင့်ကြည့်ရမှာပါ Tottenham Hotspur ကလည်း Gareth Bale ကိုပွဲတိုင်းပါအမကန်ချက်အနေနဲ့ first strike ဖြစ်ထားဖို့မသေးချာဘူးလို့ပြောထားတယ်။ဘာကြောင့်လဲဆိုတော့ဆုံးခဲ့ပေပဲချမ်းမှာ Gareth Bale ကစားရဖို့ခတ်ပေမဲ့ညာဘက်ချမ်းမှာ Lucas Moura ရဲ့ Steven Bowen ကရှိတယ်။ဒီတကြောင် Gareth Bale ကပုံမှန်နေရာတနေရာရဖို့တော့ခက်ခဲတယ်။ဒါပေမဲ့သူတို့အနေနဲ့ကြံ့ခိုင်မှုပြေဝပြီးတော့အကောင်းဆုံးပုံစံခြေစွမ်းမျိုးရတဲ့အခါမှာ Gareth Bale ကိုဦးစားပေးကစားမှအဖြစ်သတ်မှတ်မယ်လို့ဆိုထားပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်နေကြည့်ရှုတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါဗျာ။